ကျမတို့ရဲ့ဆိုကာဖိုက်တာကနေပြီးတော့ပြန်လဲကြိုးစားလိုက်ပါရယ်ကုတ္တကာမဆိုရင်တော့ဂွာဒီယိုလာကိုမရလို့ဖလူမီနပ်စ်အသင်းကြီးပြချုပ်ကိုဆက်သွဲကန်လန်းနေတဲ့ဘရာဇီးဖော်လုံးဖွဲ့ချုပ်စထရက်ဒရင်ကိုတင်ဆက်ပေးသွားပါဦးမယ်ဘရာဇီးဖော်လုံးဖွဲ့ချုပ်ကနေပြချုပ်တီတီရဲ့နေရာမှာအစားထိုးနိုင်ရန်အတွက်မန်စီးတီးသင်းရဲ့စပိန်လူမျိုးမန်နေဂျာဂွာဒီယိုလာကိုချဉ်းကပ်ခဲ
ကျွန်တော်တို့ရဲ့ဒီဂျီတယ်ကိုရရှိသည့်ဖြစ်စေနီပြချုပ်ရာဒူကနေနှုတ်ထွက်မှာဖြစ်ကြောင်းဖေဖော်ဝါရီလကရေကချိန်ညာသွားခဲ့လိုက်တာပဲဖြစ်ပါရဲ့ရှင် ကွာဒီယိုလာကမန်စီးတီးတင်တဲ့2025ခုနှစ်တိစာချုပ်သက်တမ်းရှိပေမဲ့လည်းဘရာဇီးဘောလုံးဖွဲ့ချုပ်ကဘိုင်ယန်နီးပြချုပ်ဟန်ကိုဆက်သွယ်ပြီးရာထူးလက်ခံရန်စူးစမ်းခဲ့ကြောင်းရော်နယ်ဒိုကပြောဆိုခဲ့ပါတယ်။ကွာဒီယိုလာကိုစိတ်ဝင်စားတဲ့ဆရာမန်ပါတယ်။သူရဲ့နီးပြဖွဲ့နဲ့ဆွေးနွေးခဲ့တာလည်းရှိတယ်။ဒါပေမဲ့ကွာဒီယိုလာကမန်စီးတီးမှာပဲစနေဖို့အားသင့်စိတ်အားထက်သန်ခဲ့တ
season ni pya chot u phit par lo Ronaldo ga so ba de aku kha ma Guardiola ko ma ya nai na ko ti shi twa de Brazil bo long phwe chot ga Brazil Guardiola lo name ji ni de Fernando Dinas ko ni pya chot ya ta wen pe ya twa ayon tha la chou sa la cha Ronaldo ga pyo ba de Fluminense a tin ni pya chot Fernando Dinas ga bo long phai san mu ko u sa pe pe tai sit a pyu ka sa de ni pya chot tu u phit par de naw tat tu u ko khan nai pho ga a ye chi ba de ni pya chot tit tu u ne tu ye bo long philosophy ko saw saw sa tin nai le le kaung le le ba be ba phit la mle ti chin ne name ji ri le pa wen la nai ma de lo Ronaldo ga pyo so twa ke lai ta phit par de shin